โอเคอารมณ์แม่งล่ะบ่าวเอ้อชื่อมา18 17ดิมาบายติงแก่บีเลยตัวที่ freeze verb ตัวเนี่ยปะทะพี่รอติงแก่บีบ่เนาะอะนี่บีโกไล่နိုင်เลยไม่ไล่နိုင်อูสว่าเลยคอมเมนต์มาอเซมบิรู้ชื่อจนเราแม่นไปแก่บ่าวบ่ะเนาะอะอะคูก็တော့17 18ပြီးတော့19ပေါ့เนาะအဲ့လိုတက်ထားဒါပေမဲ့ဒီ19ကတော့ lesson တစ်ခုသာအပြည့်ရှိမှာမဟုတ်ပါဘူးနည်းနည်းလေးပဲเนาะပြောရမယ်ဆိုရင်ရှေ့ရဟာတွေရဲ့အဆက်ပေါ့เนาะအဲ့လိုပုံနာမှာရှိမှာဒါပေမဲ့ကြံတာကြဒီဟာလေးပဲကွက်ကြံတာတို့တခြားဟိုင်းနဲ့တွဲပြီးတင်လို့လည်းမကောင်းအောင်အဲ့တော့ကျွန်တော်အခုဒီရက်လိုက်တင်နေဆိုလို့ရှိရင်တောက်ကြံနေမှာပေါ့เนาะအဲ့တော့ဒါလေးမှာထားပြီးလို့ရှိရင် buff ကို revision ပြန်လုပ်ပြီးဒီမှာထားခဲ့မယ်ပြန်နောက်ထပ် lesson ရစပြီးပါလဲဆိုလို့ရှိရင်နောက်ထပ်အသစ်တွေပေါ့เนาะဒီ adverb တွေ preposition တွေပါပြီးစပြီးတက်တော့မယ်ပေါ့เนาะဒီ grammar ရှစ်ခုလုံးပြီးလို့ရှိရင်ဒါဆက်တင်မလဲဆိုလို့ရှိရင်ဒီဝတ်ကြပေါ့เนาะဝတ်ကြဒီဆောက်ပုံအမျိုးအစားလေးတွေကိုဆက်ပြီးတင်မယ်ပြီးလို့ရှိရင် tenses တွေဆက်ပြီးတော့တင်မယ်ပေါ့เนาะအဲ့ဒါတွေပြီး grammar ဘိုင်းကိုအခြေခံတော့ရပြီဆိုလို့ရှိရင် speaking ကဏ္ဍဆိုပြီးတင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ငိုမူလားပေါ့เนาะလောက်ထားတာက YouTube မှာ grammar and speaking ဆိုပြီးခဏကိုပေါင်းထားတယ်နောက်ကြစဉ်းစားလိုက်တာဒီ grammar ရော grammar grammar အလိုက်ပဲ teacher folder တစ်ခုအနေနဲ့ playlist တစ်ခုအနေနဲ့ထားခဲ့လိုက်တော့မယ်အဲ့လိုလေတင်လိုက်တော့မယ်ပေါ့နော်ပြီးတော့ grammar ပြီးပြီဆိုလို့ရှိရင် speaking grammar ကိုအသစ်ဖွင့်လိုက်မယ်ပြီးရင် reading ကလည်း reading တက်တက်အဲ့လိုမျိုးပေါ့နော် playlist တွေမှာခွဲလိုက်တော့မယ်ငါကဆက်စားခြင်းတော့ကြတော့ကျွန်တော်ဒီထဲမှာသချင်းနေလဲတစ်ခါကြဒီထဲကိုတင်လိုက်ပြီးရင် reading ကိုလည်းတစ်ပုဒ်နှစ်ပုဒ်အရှိရပါတော့ဖတ်လိုက်တာလေးပါတယ်ဒါပေမဲ့အဲ့ဒါတော့ဖတ်ပြီးသားတော့ရှိပါစေတော့နောက်ကြရင်ပါလဲဆိုလို့ရှိရင် reading ကဏ္ဍကိုတက်တက်နော် speaking ကဏ္ဍကိုတက်တက်ဒီ grammar ကဏ္ဍကိုတက်တက်ပေါ့နော်အဲ့လိုလေးတွေခွဲထားပါတယ်ပေါ့နော်နောက်တစ်ထပ်ပြီးခွဲမဲ့ကဏ္ဍတွေရောဒီ idiom တို့ vocabulary တို့ general knowledge တို့ပြီးလို့ရှိရင် etymology လို့ခေါ်တဲ့ဒီ english ဘောဟာရတွေစတင်ဖြစ်ပေါ်လာပုံတမိုင်းလေးတွေပေါ့နော်အဲ့လေအဲ့တော့စိတ်ကူးထားတာတော့အများတော့အများကြီးပဲเนาะဒါ YouTube ကျွန်တော် YouTube channel စပြီးထောင်လာတယ်အခုစကားပြောနေတဲ့အချိန်မှာတလားမပြည့်သေးပါဘူးเนาะတလားမပြည့်သေးတဲ့အချိန်မှာလည်းဒါပြောဒီလောက်ထိရောက်အောင်တင်နိုင်အောင်လဲဒါပြောကိုဗစ်ကာလမှာကျွန်တော်ကိုယ့်ကိုအနာမပေးဘဲနဲ့တက်နိုင်တဲ့လောက်လုပ်ခဲ့တာလေးပေါ့เนาะ Okay အဲ့တော့ကျွန်တော်ထုံးစံနိုင်တင်ခဲ့တာမစားရင်3မိနစ်လောက်ကတော့အာလူးနေနဲ့ပြီးသွားရပါဘူးเนาะโอเคအချက်အလက်လေးပေါ့ဗျာเนาะကျွန်တော်ဆက်ဆုံးပြောတာတော့ကျွန်တော်ဆက်တင်ကြမဲ့ပုံစံလေးတွေကိုပြောပြပေးနေတာဖြစ်ပါတယ်အဲ့တော့ဗာလေးကြံလဲဆိုလို့ရှိရင်ပုံစံလုံးဝမတူတဲ့ irregular verb တွေလို့ရေးထားပါတယ်เนาะပုံစံလုံးဝမတူဆိုတော့ရှေ့မှာဗာလေးပြောခဲ့လေ regular verb တွေပြောခဲ့တယ်เนาะ ed လိုက်တာဒီတွေပြီးလို့ရှိရင် irregular မှာမှဗာလေးဆိုပုံစံ3ခုလုံးကတူနေတယ်လဲရှိရယ်နှစ်ခုတူပြီးတစ်ခုကွဲတာအဲ့ဒါလေးပုံမှန်သင်ခဲ့တယ်အဲ့တော့အခန်းအနေနဲ့ဗာလေးဆိုလို့ရှိရင်ဒီ second session မတိုင်မီရဗာလေးဆိုလို့ရှိရင်56เนาะ16มาอันนี้ขณะส่งตัดเคยละอะพูดอ่ะจาเป็ดจันทร์อะไรโหเปลี่ยนซะไปดาဖြစ်ပါတယ်အဲ့တော့အဲ့ဒါ၄ပြီးပြီပေါ့เนาะအကုန်2ရိုင်ပြီးပြီနှစ်ခု2ရိုင်ပြီးခါအခုကဘာလဲဆိုတော့ပုံစံလုံးဝမတူတာလုံးဝမတူတာ3ခုလုံးကတီချစီဖြစ်နေတာပေါ့เนาะโอเคအဲ့ဆိုလို့ရှင်စာအုပ်ရှိရလူတွေတော့နံပါတ်4ရေလဲပြန်နေတက်ပြီလဲပေါ့เนาะနံပါတ်10တက်ခြင်းအဖြစ်နဲ့ကိုယ့်ကိုဘယ်နှစ်ခုရှိလဲများတယ်နည်းတယ်ဆိုတော့ကိုယူဆိုင်နိုင်အောင်လို့ပါเนาะအဲ့တော့ဒီနောက်ပိုင်းမှာတော့ဟိုမပေါ်လည်းနည်းလာရပေါ့နော်ကျွန်တော်ပေးရလည်းနည်းများတော့လည်းမပြီးဟုတ်ပါဖက်ကလည်းတခါလေးစုပြီးတော့ဖြစ်တာပေါ့နော်အဲ့တော့ညားတယ်လို့ယူဆလို့ရှိရင်လည်းနှစ်ပိုင်းခွဲလိုက်ရတယ်အချိန်ချင်းလေးခွဲပြီးပို့ပေးပါနော်အဲ့တော့ဒီ YouTube video တွေကိုအခုတင်တဲ့အချိန်နဲ့တပင်းကြီးလိုက်နိုင်တဲ့လူတွေလည်းလိုက်အေးသားမရှိဘူးဒါပေမဲ့အဲ့လိုမှမဟုတ်ဘူးအဲ့ဒါပြီးတော့မှပေါ့နော်ရှာဝင်းဖွေးနေမှာဒါမှမဟုတ်ရှင်ကျွန်တော် channel နဲ့တဖြည်းဖြည်းနဲ့ grow ဖြစ်လာလို့နောက်ပိုင်းလူတွေတောင်းကိုတွေ့တယ် channel ကိုတွေ့တယ်တွေ့ရဆိုလို့ရှိရင်လည်းရတဲ့ဓာတ်တွေကိုလိုက်လို့ဒီဗီဒီယိုတွေဒီတကယ်ကျတော့အချိန်မရွေးကြည့်လို့ရအောင်လို့ကျွန်တော်အဆင်ပြေအောင်လို့ပေါ့နော်ကျွန်တော် course ပေါ့အတိုင်းကိုနှမ်းဆန့်အောင်လို့သင်ပေးထားတဲ့ course လေးတစ်ခုဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ပေါ့နော်ဒီ list လုပ်ပြီးတော့ဒီ suit to ပြုထားတဲ့ကျွန်တော်ရဲ့ဒီ grammar စာအုပ်အတိုင်းကိုမှလေ့လာလို့အဆင်ပြေအောင်လို့ playlist တွေနဲ့အစဉ်တိုင်းတင်ပေးထားတဲ့ပညာဒါန course လေးဖြစ်ပါတယ်เนาะအဲ့တော့နောက်မှတွေ့ရဆိုလို့ရှိရင်လည်းရတဲ့အစားဆုံးလေ့လာပါလေ့လာပြီးလို့ရှိရင်လည်းဒီ NDK checker ဆိုတဲ့အကောင့်ကတော့ဒီ internet ရှိနေသမျှနဲ့ကျွန်တော်အသက်ရှိနေသမျှတော့ရှိမှာအဲ့အချိန်ကာလတည်းမှာတော့မေးလို့ရပါတယ်เนาะမေးလို့ရပါတယ် okay ဆက်လိုက်အောင်ဗျာအဲ့တော့ number 1ပေါ့နော် number 1အဲ့ဒါပါလဲဆိုလို့ရှိရင် b ကတော့
အရှိမှာတင်ခဲ့တယ်ဒီ verb အခန်းကဏ္ဍတိုင်းမှာတင်ခဲ့တယ်ဘာလဲဆိုလို့ရှိရင် verb to be အုပ်စုပေါ့ verb to be အုပ်စုမှာဒီမှာတဲ့ main verb တွေနဲ့ယူဆတာနော် main verb တွေတွေနဲ့ယူဆတာမျိုးမြန်မာလည်းဆက်ဆက်အလင်းပြန်လို့အလင်းမပြန်ဘူးလို့နေရမယ်ဆိုတာစဉ်းစားရခင်ပြန်ရင်လည်းပြန်တော့ပေါ့နော်ကျွန်တော်အဓိကအတန်ကြားဖို့နဲ့နဝဆာမြင်ရဖို့ပိုရည်ကြီးတယ် okay အဲ့ဘာလဲဆိုလို့ရှိရင် b ပေါ့နော် verb to be အုပ်စု verb to be လို့ပြောလို့ရှိရင်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီm is r ပေါ့နော်အဲ့အဲ့ဒါကိုကိုသားပြရအမစ်စာအဲ့တော့ဒီဘက်မှာကြာပါလဲဆိုရင် first step မှာ was where was where အမ was where ရလို့တော့မထောဘူးနော်အဲ့ခါကျတော့ been အဲ့တော့အမစ်စာ was where been ပြရမှာပါလဲဆိုတော့ being being အဲ့ဒါလာအဲ့ဒါတွေကဘာလဲဆိုတော့ main verb အနေနဲ့တုံးထားတာပါအဲသူ့ကို have verb အနေနဲ့လည်းတုံးတာရှိတယ်လို့ main verb အနေနဲ့လည်းတုံးတာရှိတယ်အဲ့ဒါကတော့ဒီအပေါ်မှာသင်ခဲ့ပြီးပြီအဲ့ helping verb တွေကိုသင်ထား exercise တွေ live လုပ်ပါမှတော့နည်းနားလည်မှာဖြစ်ပါတယ်ပေါ့နော် okay နောက်တစ်ခုကပါလဲဆိုလို့ရှိရင် begin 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 ပြီးတော့ begin began begun began ပြီးတော့ beginning beginning begin began began beginning အဲ့ဒါစတင်တာပေါ့ဗျာနော်စတင်တယ်အဲ့မှာစလုံးမောင်းလေးရတတိထားမှာနော်verb 2မှာဆိုလို့ရှိရင် began ပေါ့နော် gn can နဲ့ဒီထိုင်နောက်ကကြတော့ can နောက်မတူ gun ပေါ့နော် gin gan gun ဆက်သဖြင့် verb က၄မျိုးရှိ၄မျိုးလုံးကွဲရနော်တော့အဲထိတ်ဆုံး၃ခုကလည်း၃ခုလုံးကွဲပြရတယ်နော် began မဟုတ်ဘူးနော် began မဟုတ် began okay နောက်တစ်ခုကပါလဲဆိုတော့ bind bite နော် bite bit bitten biden အဲ့ဒါတော့သိတယ်ပေါ့ကြိုက်တယ်ကြိုက်တယ်ပေါ့နော် okay ကြိုက်တာတော့ဗျာတတိတခုခုပဲကြိုက်ကြိုက်မုန်းတခုပဲကြိုက်ကြိုက်ဒါမှမဟုတ်ရှင်ခွေးကြိုက်တာခံရတာပဲပျော့ပျော့ပေါ့နော်အဲ့ဒါတုံးလို့ရတယ်နောက်တစ်ခုကပါလဲဆိုလို့ရှင် blow blue blown blowing blow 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 and blown blow ng blowing blow blue blown blowing အဲ့ဒါကြတော့ဒီလေမှောက်တာပေါ့နော်အဲ့ဒါကိုပြောဖြစ်ပါတယ်ဒါမှမဟုတ်ရှင်အဲလေမှောက်တယ်လေတိုက်တယ်ပေါ့နော်အဲ့လိုပုံစံလေးပြောလို့ရတယ်နောက်တစ်ခုကကြပါလဲဆိုတော့break broke broken breaking b r e a k break b r o k broke b r o k and broken break broke broken okay ပေါ်လေးနဲ့တင်လိုက်ပါနော် okay ဝင်လာရောက်သွားပါပြီအဲ့နောက်တစ်ခုကပါလဲဆိုလို့ရှင် c h o s e choose ပေါ့နော် choose လို့တတ်ထားပါလဲ c h o s e အဲ့ဒါ choose c h o s e chosen choose chose chosen ဆိုရှင် choosing အဲ့โอ้อบอมาเนี่ยปาเลย shoot shot shot เลยนะครับปาเลย shoot ดิဆိုရှင် shoot sho ဒီ shot ဒါလည်းဥနှလုံးပိုင်းမှာ choose ဆိုရင် choose choose ရ choose choose shoot shot ဟုတ်ပြီเนาะပြီးလို့ရှင် choose chose အဲ့လိုလာပါเนาะโอเคအဲ့ဒါကရွေးချယ်တာပေါ့เนาะနောက်တစ်ခွက်တော့ဗာလဲဆိုတော့ do did then doing အဲ့ဒါတည်ပြီးသားပါဒီ happy birthday ခန္ဓာမှာလည်းဒီသူเนี่ยကောင်းကောင်းမွန်မွန်ရှင်းနေခဲ့ပြီပေါ့ဟုတ်လားအဲအခုကဏ္ဍမှာပါလဲဆိုတော့ main verb မှာလဲတော့ပြန်ပြီးတော့သုံးတယ်ဒီ do sorry ဒီ verb to be အဆိုတွေ verb to do အဆိုတွေ verb to have အဆိုတွေပေါ့နော်တို့တွေက main verb အနေနဲ့ရော helping verb အနေနဲ့ရောရက်တည်ရဆိုတော့တည်ခဲ့ပြီเนาะအချိန်ချင်းထက်ထက်ပြောခဲ့ပြီပါဘယ် okay နောက်တစ်ခုကပါလဲဆိုတော့ draw d r e w draw d r e w drew d r e w and drone เนาะ draw drew drone drawing အပါလဲဆိုတော့ပုံဆွဲတယ်เนาะအဲ့ဒါတော့သိပါတယ်เนาะပုံဆွဲတယ်နောက်တစ်ခုကပုံဆွဲတဲ့ခုခုကဒါရေးဆွဲတယ်ပေါ့ဗျာเนาะအဲ့တော့နောက်တစ်ခုကကြပါလဲဆိုတော့ drink d r i n k drink d r i n k drink d r u n k drink d r i n k n g drinking drink drank drank drinking เนาะအဲ့ဒါကြပါလဲဆိုလို့ရှင်တောက်တယ်တခုခုတောက်တယ်เนาะ okay အနောက်တိုင်းမှာတော့ drink ဆိုရင်ဒီတိုင်းပဲတည်တဲ့အုံပဲနောက်ကနေပြီးတော့ရေတို့ပေါ့နော်လဖေးတို့နွားတို့စသဖြင့်တခုခုမကတ်လို့ရှိရင်တော့သူကတောက် drink ကိုပဲသုံးရင်တော့သူကရဲတောက်တာကိုယူစားလိမ့်ရှိတယ်။နောက်တစ်ခုကတည်းက drunk drunk ဆိုတာကြတော့ first 3မလား first 3ဒီဘာကြီးပါလဲဘာပါ participle past participle ပြောခဲ့ရင်တော့အဲအရှိရှိမှာပြောခဲ့ပြီ past participle အဲဆိုလို့ရှိရင်လည်းတပါတော့တောက်တည်တောက်ခဲ့သည်တောက်ပြီးပြီးတောက်နေသည်ဟဲ့လားအဲတောက်ပြီးပြီဆိုတာပြန်ပါတော့တောက်ထားသော
อันนั้นเราอยู่ชาลุยาแล้วเต่าทารอเยี่ยมมูนี่ตัวอันนั้นเราดีอายุงเคทรังเราอยู่ชาลุยาอันนั้นมีเซซาบิโอโฟคาบิลานี่เนี่ยชื่อตัวเนาะยังมาไม่ดีอันนั้นดีอาฟัตรีลีโร่เลยจีจีเลยเนาะเอาเปลี่ยนเปลี่ยนมาเนาะที่มาดีนั่นมาวันวันละสูรุ่งเช่นเอาอินฟินิตี้ตัวจะฟัตตัวจะรอพาสต์แดนนี่หัวข้อจะรอพาสต์พาร์ทิซิเบลหัวข้อส่วนฟัตไอเอ็นจีอาวันละสูรุ่งเช่นพรีเซนต์พาร์ทิซิเบลคอร์เรฮัลลีบุเนาะบาลูเบ้ไปลูกขอบอลีขอเลยสวาเลยชิมาเบียวเกบีเนาะอ่าลีเล็บเจนเบียวเขาเนี่ยมาชินีบุลูเลยเนาะชิมาเบียวเกบีชิมาเบียวเกบีอ่าพี่ชิมาเบียวเกบีเขาผู้ชายมาเลยเซบีเนาะมามีนีบุลูเลยอ่าจากจะน้องเบียวรู้ชิมีเนี่ยเช็คเซบีเบียวละกูเนาะโอเคตะคุณนะคุณวิดีโอจีอะไรชาร์ดไม่ได้ด้วยสูรุ่งเลยเชียฟ้าไปเลยเลยเรียนจีบุลูจีเลยกูเนาะโอเคแล้วนัดคุณว่ามาเลยสิเนาะ drink beer drive droveDriven, driving, mana drive ka? Mountain ni, drove mountain ni ke? Driven, dah ada ay mountain bi dah, dah mula cing mana? Jadi nak kamera bi bi, ada boleh ni jual dia, mana? Drive, drove, driven, driving, ana kamera ni wah. Nada kau jaga balas terus cing. Eat, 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 eaten, eaten, ana ada luar ni, biar dia, terus biar dia mula sah sah ni mana? Nada kau jaga fall, fell, fallen, falling. Okay, boleh ni ada mana?Fall, fail, fallen, fallen. แล้วก็มาได้สรุปเช่นจ่ายเจ้าจ่ายเนาะแล้ว F E L L fail ก็เจ้าจ่ายบ่เจ้าจ่ายเคยเนี่ยบ่เนาะ F E E L fee เนี่ยไม่ย้อนเนี่ยบ่เนาะโอเคน้องผู้ชายจะมาได้เรียนรวยเลยเนาะ Fly sorry F L Y fly จอยละมั้งหูจอยจอยได้จะบ่มาบาบีได้จะ fly fly เนาะ F L Y fly เนาะ fly flew flown flying เนาะอะไรจะบาลานซ์เปลี่ยนแต่งเนาะ fly flew flown flying โอเคน้องทุกคนบาลานซ์สูรุ่งเช่น forbid เนาะ forbid for f o r b i d forbid ฟังทุกคนบาลานซ์ f o r b i d forbid forbid ฟังตัวเองจะรู้ f o r b i d e n forbidden forbidden อะไรบาลานซ์ forbid forbid forbidden forbidden โอเคอะไรบาลานซ์สูรุ่งเช่นตามยี่ถ้าเราเปล่าเนาะแล้วคุณตามยี่ไปเป็นถ้าคำอะไรต้องเนี่ยมั้งเนาะโอเคน้าทุกคนว่าอะไรสรุปเช่น forget นะ f o r g e t forget f o r g e t forgot f o r g e t t e n forgotten f o r g e t t e n g forgetting forget forgot forgotten forgetting อะไรเราติดใจไปเนาะไม่เลยมั้งเนาะไม่เลี้ยวเลยมั้งเนาะโอเคน้าทุกคนจะว่าอะไรสรุป freeze มั้งเนาะ f r e z e freeze f o z e froze f o z e n frozen f r e z e n g freezing freeze froze frozen freezing โอเคอะไรบาร์เดสโรชินะอีเคเรียวนะอีเคเราเบียวละเวฟทรีมาเลยจันทร์สุดท้ายเบียวเกตีท่าจีไลน์บาร์เดสโรพัสปาร์ติสิเปลูกคอเทบนะเวฟสุดโรเลเบ adjective ที่เบทวันนี้อะไรเลยตัวอย่างเลยนะว่า fallen สุดโรชินะเวฟทรีกันเอาชัดจีไลน์นะfallen or flown or forbidden or forgotten or frozen or given or gone or grown တချို့ဟာတွေကတွေ့လို့ရရှိသမျှဘာအလုံးတော့မရဘူးပေါ့နော်တချို့အဓိပ္ပာယ်ရှိတယ်အဓိပ္ပာယ်ရှိရင်အဲ့ဒါ adjective အနေနဲ့သုံးလို့ရတယ်ပေါ့နော် verb 3ကို adjective အနေနဲ့သုံးလို့ရတယ်နော် verb 5ရကြီးကလည်း adjective အနေနဲ့သုံးလို့ရတယ်အဲ့ဒါတွေက participle ပဲ past participle ကပြီးပြီးသား participle ပြီးပြီးသားဟိုပုံပေါ်ပြတာအဲ verb 5ရကြီးကကြတော့လက်ရှိဖြစ်နေအောင်ပြောတာဥပမာဗျာဟိုထိန်းနှံမှာပေါ့နော် fallen ကိုကြည့်တယ် fallen fallen ဆိုလို့ရှိရင်ထားပါအဲ fallen hero ဆိုရင်ကြာဆုံးသွားတဲ့တွေ့ရကောင်းတော့ပေါ့နော် fallen warrior ကတော့တခုခုကြာသွားတာကြာဆုံးသွားအဲ့လိုပြောလို့ရတယ်ပေါ့နော်အဲနောက်တစ်ခုကတော့ flown ပေါ့နော် flown ဆိုတာလေပြန်တန်းပြီးတော့ဆိုပြီးတခုခုပြောမယ်ဆိုပြောမယ်ဆိုတော့ပြောလို့ရတယ်ပေါ့နော်အဲတုံးတာတော့တိတ်တော့မတွေ့ဘူးနောက်တစ်ခုကတော့ forbidden forbidden ဆိုတာအဲတားမြစ်ထားတာ forbidden place forbidden building forbidden town forbidden countryforbidden country ဆိုလို့ရှိရင်ဒါကြက်ကြီးဆန်းကြိုက်ထားတယ်နော်စကားတော်ရှိသေးတယ်လေ forgotten forgotten ဆိုရင်ပါလဲ media နေကြတော့ media ပြီးပြ media ခံနေရပြီအဲ့လိုပုံစံမျိုးပေါ့နော်လူတွေကပြစ်ပြစ်ထားခံရခံရတယ်အဲ့လိုပုံစံမျိုး forgotten country forgotten people forgotten book forgotten homework ဟုတ်တယ်ဟုတ်တယ်ကျွန်တော်ခေါင်းစဉ်လေးနဲ့နောက်ခေါင်းစဉ်ကြလို့ရှိရင်ဟို20ကျကျွန်တော် idea ရပါတယ်နော်တင်အောင်မယ်နော် forgottenhomework ဆိုပြီးတော့အမေလျော်ခင်အင်တာများဆိုပြီးတော့ဟုတ်တယ်အခု now အချိန်လေးဘယ်လောက်ကြာပြီးတော့ဒီဗီဒီယိုပြန်ကြည့်ရခါကျရင်တော့ဘယ်လိုရှိရမသိဘူးပေါ့နော်အခုတင်နေရ
ตลาเราต่อชีตลาดแม่จ่อเลยเนาะตลาดจ่อกะล่ะด้วยมาတော့ဘုံမလိုက်လို့တဲ့ဟိုကတော့ percentage နဲ့ကြည့်မယ်ဆိုရင်နည်းနေပေါ့เนาะ10ရောက်လောက်ကတော့လိုက်ပါလာလို့တော်သေးပြောပါမယ်โอเคအဲ့တော့ frozen ပေါ့เนาะဒါပါလဲဆိုတော့ battery တွေကိုပြောရင်းနဲ့ဟော battery တွေလည်းတုံးလို့ရဆိုတော့ကျွန်တော်ပြောပြရအောင်เนาะ frozen ပေါ့เนาะ frozen food ဆိုရှင်အိတ်ခဲထားတဲ့အစားအစာတွေပေါ့အဲ့လိုပုံစံမျိုးပြောရရအောင်เนาะဒီအောင်နှားမှာဆိုလို့ရှင်လည်းပေါ့ hidden เนาะ hidden treasure ပုံကွက်ထားဒေါအတော်ရင်းနဲ့တုံးလို့ရရနော်ဟိုဘက်ကလည်းအဲဘာဘာရင်ကြီးကြည့်လို့ရှိရင်လည်းဗော flying ဆိုရင် flying bat flying bat ဆိုရင်ပြန်တန်းနေတော့ငှက်တော့ဟာလာအဲထားပါဘယ်ဘာဘာတွေပါသေးရော going နေပါလေပြောလို့ရတယ်နော်တုံးလို့ရတယ်တုံးလို့ driving လို့ပါဘောနော် driving license လို့ပါဘောနော်အဲ့ဒါဆိုလို့ရှိရင်ဗော adjective နဲ့တွဲထားမဟုတ်ဘူးလားနော်အဲ့တော့တင့်တော်ရင်တင့်တော်တဲ့နေရာမှာဒီဟာတွေကဒီ factory ရဲ့ဘက်ဖန်ကြီးက adjective အနေနဲ့မဲပြန်ပြန်တုံးနေဆိုတာကိုတော့ဗာဖြစ်တော့တိထားရမယ်တိထားရမယ်เนาะအမေလျော်ပေါ်စားတော့ဖြစ်ဘူးဗောနော်အပမဒေနာတမ္မာတိထားဗောနော်โอเคနောက်တစ်ခုကကြပါလဲဆိုတော့အဲ give give given given ဗောနော် give give given given အဲ့တော့ဟိုငယ်ကလေးတင်လာခဲ့ဗောနော်ပေးတာပေးတာကိုပြောเนาะနောက်တစ်ခုကကြပါလဲဆိုတော့ go go went gone going ဟုတ်ပြီเนาะ go went gone going အဲ့တော့ go ရဲ့ verb to ဒါတော့ go ကလည်းတရားလုံးသိရင်သွားတယ်သွားတယ်ပေါ့နော်သွားတာဟုတ်ပြီ went 1ကတော့ went 1နဲ့ရောတတ်တယ် went 1ကတော့သွားခဲ့တယ်သွားသွားခဲ့တာကိုပြောအတိတ်ကာလကိုပြောတာဖြစ်ပါတယ် went 1ကကြတော့အလိုရှိရ went 1က verb 1เนาะ went 1ကို verb 2ပြောရင်တော့ wanted ပေါ့နော်အဲ့လိုတရားသိထားမယ်နောက်တစ်ခုကတော့ပါလဲဆိုလို့ရှိရင် grow grew grown growing grow grow ဟုတ်ပြီနော် grow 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 grew grew grown growing growing grow grew grown growing အဲ့ဒါပါလဲဆိုလို့ရှိရင်ကြီးပြင်းတာပါဗျာနော်တခုကြီးပြင်းကိုကိုကနေပြီးအချွဲရောက်လာကြီးပြင်းလာတယ်ဒါမှမဟုတ်ရှင်အာဆန်စပားတွေအပင်တွေဘာတွေကနေကြီးထွားလာတယ်နော်ဒါမှမဟုတ်လုပ်ငန်းတခုကနေပြီးကြီးထွားတယ်အဓိကတော့ဘာလဲဆိုတော့ဒီကြီးပြင်းလာတာကြီးထွားလာတာကိုပြောချင်တာပါနော်โอเคပါနောက်တစ်ခုကတော့ပါလဲဆိုလို့ရှိရင် hide နော် hide hit hidden hiding เนาะ hid hide hid hit hid and hidden hid and hiding အဲ့တော့ hide hit hidden hiding อ่ะပုံးတာဗောနပုံးကွယ်တာမလို့ရှင်ဖွက်ခံထားတာဗောနတခုဆိုလို့ရှင်ပျောက်ဆုံးနေရအဲ့လိုအထိပယ်မျိုးတွေရတယ်เนาะဟိုကလေးဆိုလို့ရှင်တူတူပုံးနဲ့ကလေးဆိုရင်ဗောနတူတူပုံးနဲ့ဆုံးမယ်ဆိုရင်ပုံးနဲ့ရှာတယ်ဗောနအဲ့လိုပြောဗောနအဲဗာလေ hide and seekhide and seek okay နောက်တစ်ခုကပါလဲဆိုလို့ရှင် no new no knowing ဟုတ်လား no new no knowing အဲ့ဒါကတော့တိပါနော်ဟာ no new no ကတိတာပြောနော် no new no ဆိုတာတိတာပြောတာ no ဆိုတာတိတယ်ဆိုတော့တိတယ်မလားကျွန်တော်ပြောရွက်ကြသဘောပေါက်လားမသိဘူးနော် okay နောက်တစ်ခုကပါလဲဆိုလို့ရှင် line နော်line lay lay lying အဲ line lay lay lying ရတာပါလဲဆိုလို့ရှင်လိညာလိညာเนาะအဲလိညာဒီဆက်ခါကြအဲရှိရ verb တွေ verb 1နေပေါ့เนาะ verb 1နေရဲ့ရှိမှာ verb 1နေနဲ့ကပ်ပြီးတော့ပေါ့နော် r လို့ ei ထည့်မယ်ပေါ့เนาะအဲဆိုလို့ရှင်ပြုတော့ to လို့လဲတော်တော်များများယူဆလို့ရတာပေါ့เนาะ line ဆိုလာရလာရဆိုလို့ရှင်လူလိပေါ့เนาะ okayအဲ့ဒါ right ဆိုလို့ရှိရင် rider ပေါ့နော်အဲ့လိုမျိုးပုံစံလေး speak ဆိုလို့ရှိရင် speaker နော် shake ဆိုလို့ရှိရင်လည်း shaker ပေါ့နော် okay အဲ့လိုပုံစံမျိုးကြီးလည်းသုံးလို့ရတယ်ပေါ့နော်နောက်တစ်ခု line lay lay line ရတဲ့ဘာလေးနဲ့ရောတယ်လဲဆိုတဲ့အခါကျတော့အပေါ်မှာပါခဲ့ပြီဒီစာအုပ်ရဲ့အပေါ်လာပါပေါ့နော်အဲ lay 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 ဆိုတော့ဆိုပြီးတော့အဲ့ဒါတစ်ခုပါသေးတယ်သူကကျတော့ lay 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 ကကျတော့ခင်းတာခင်းတာအလေးဝိုင်းလေးကိုကြည့်လိုက်လို့ရှင်အလေးဝိုင်းလေးဒီဟောပေါ့နော် line လိညာခဲ့သည်ဆိုတော့ verb 2 လာဒါမှမဟုတ်လို့ရှင်ခင်းတယ်ဟာလှဲတယ်ဆိုတော့ verb 1 လာဆိုတာတော့ရောတတ်တယ်အဲ့ဒါကတော့ဗာလဲဆိုတော့သူ့ရဲ့အနေထားပေါ်မူတည်ပြီးတော့ခွဲရမှာပေါ့နော်အဲ့လိုမျိုးစလုံးပေါင်းလေး2နေရာလေးတွေပေါ့နော် 2 ပြီးရောတတ်တာလေးရှိတယ်ဒါလေးက3ရောထားမှာခိုက်တဲ့ရှိရစလုံးနဲ့ကျွန်တော်ရောတယ်ရောအိမ်ရောတဲ့ဟာတွေကိုရှင်းပြီးရေးပြီးအကုန်ချရေးလာနဲ့အိမ်စင်ရိုးမှနေဟာလားကိုယ်ရှင်မှာတီနဲ့ဆောက်တဲ့ဟာတွေဆိုရွှေ့လိုက်ရှိရလေဟိုဟာ through တို့
ตอกตูไอ้ไอ้ไอ้รู้สงกงชินยีละไอ้ชินยีไอ้ทักทักไปทักทักไปชินนี่เอากว่าลงไปเลยอ่าสรุปสิน้องไม่ชุบหรอกโหตัวบ่ล่ะไอ้ยอยอได้ตาดิโหแล้วตะเม้งกูสู้ไปแล้วลิสต์ลงไปแล้วกูเปียวซาแจละนอกขาจะรู้สิกว่าซาลีลายเปียวบ่เนาะโหโหซินเซียไปลีลาลีลาแล้วไอ้คอมพิวเตอร์นี้ปัญญาไปลีลาลีลาบ่เนาะแล้วดิวอฮาราตะคูคู language ตะคูคูไปลีลาลีลาไอ้ยอได้ตาหาดิโหเต็มไม่จ้องนะตรุอะชิงลิสต์ลงไปสู้ไปแล้วล่ะถ้าๆๆจีบละแล้วค่อยละบาเลยสรุปสิ next time เพราะเนี่ยนี่นะไม่รู้ดีเลสเซ่เนี่ยขนาดนี้ไม่จำเหมือนกันนะအခုတော့မိနစ်20နာကဲလာโอเค mix tape เนาะโอเค mix tape ကတော့ဗါလဲသူတို့ချင်းအမှားနော် mix tape ဆိုတာအမှားလို့လဲနောင်းလဲရအဲ့တော့ဗါ verb နေနေတာဗါဖြစ်အောင်အမှားလုပ်တယ်ပေါ့အမှားလုပ်တယ်နော် mix tape ဗါလဲဆို mix took mistaken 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 အဲ့ဒါဗါလဲသူတို့ချင်းအဲ့ဒါအမှားပြုတ်တယ်ပေါ့နော်အမှားပြုတ်တယ်โอเคနောက်တစ်ခုကဗါလဲဆိုလို့ချင်း write ind write အဲ့ဒါ ghost writer တို့ဗါကိုကြောက်ဦးမထင်နော် writer တို့အာ write ကတာဗါလဲဆိုလို့ချင်း see see နော် writeroad ridden riding okay na ride road ridden riding ana see nen naw pyaw phit par de naw tuk khaw jar ring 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 so jar prathom ti da ba let's so lo ti ya ma noun ga let's so lo jar le ti tha de da ma let's so ni ne noun ni ma hoh sa dai be ya da ma phone than ni de bo no atan ni a da ba le so ring rang ran ringing a da ma bi ma tu ya ha chu pon than ya ba no fa wa ring I have a I ဆိုရှင်ဒုတိယ A နောက်တစ်ခုကကြာ U ဟုတ်လားเนาะ I A U ဆက်ပုံစံလေးတချို့ verb လေးじゃအဲ့လိုပုံစံလေးရှိနေရကိုတွေ့ရလိမ့်မယ်เนาะ Okay now ring rang rang ring နောက်တစ်ခုကဘာလဲဆိုလို့ရှင် rice rice ပေါ့เนาะ I S E rice ကအဲဆောစောကျွန်တော်ပြောပါရဲ့အဲ your data လေးတွေစုထားဆိုရင် rice တွေကိုဆိုတော့ rice တို့เนาะ rice တို့ rich တို့အဲ့ဒါနောက်ကြုံမှလေတခါလေးရှင်းရင်ရှင်းပြအောင်ပါနော်ဒီလက်စင်မှာတော့ရင်းမပြတော့ဘူးနော်အဲ့တော့ဘယ်လိုလဲဆိုတော့ဥပမာဗျာဒီလက်ကောက်ဝစ် rix ပေါ့နော်ပြီးလို့ရှိရင် rix တိုးတက်တယ်ပေါ့နော်ပြီးလို့ရှိရင် ic rix ဆန်သဘာဝပေါ့နော်ပြီးလို့ရှိရင် rix rix ဘာဆုံစားတယ် rich rich ချမ်းသာတယ်အဲ့ဒါတွေပါလေဆုစုတာရေးပလိုက်နော်စုရေးပြီးတဲ့ခါကျတော့အဲ့မှာပါလေဆိုတော့ရှင်းသွားမှာโอเคဒီအခုပြောနေရဲ rice ကဘာလဲဆိုလို့ရှိရင်ဒါပေါ်ထွန်းတာပေါ်ထွက်တာပေါ့နော် rice sauce and empire တို့ပါတော့အဲ empire တခုပေါ်ထွန်းလာခြင်းတို့ပါအဲ့လိုပုံစံမျိုးပြောလို့ရတယ်ပေါ့နော်ဆိုလို့ရှိရင်နေထွက်တယ်နော်နေထွက်တယ်ဆိုလို့ရှိရင် sun rice လို့ပြောကြတယ်နေဝင်တော့ sunset ပေါ့နော်ဒါကြုံလို့ပြောပါအဲ့ ic rice က ic rice sun တမင်းနဲ့တောင်းမလျှောဖို့ပဲအရေးကြီးတာပဲနော် okay အဲ့ဒါကဘာလဲဆိုတော့ပေါ်ထွန်းနေပြီးရိုးစ်ပေါ်နော် ROSE rose ကနှင်းစီပဲ now အဲ့တော့ဒါ now အနေနဲ့တော့သူစလုံးကတူတာတိုက်ဆိုင်တာတသက်ထားရတော့ဒါ rise ရဲ့ fast two ဆိုတာသိထားပါမယ်နော် rise and လို့ပါတော့နော် okay နောက်တစ်ခုကဘာလဲဆိုရင် see saw sing seeing နော် see saw sing seeing အရောဘာလဲဆိုလို့ရှိရင်မြင်တာကိုပြောတာနော်မြင်တာကိုပြောတာဖြစ်ပါလေအဲ့ဒါအလုံးသိပြီးသား SAW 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 ကတော့ဟောအစတော့ကျွန်တော်ပြောလို့ပါလားဘာလို့လဲတော်ပြီးတူတာဆိုတော့စလုံးတွေကတော်ပြီးထက်တာပေါ့နော်ဒီအစောကမြင်ခဲ့သည်လို့ယူဆလို့လည်းရရနော်နောက်ပြပါဆိုတော့နောင်းနေကြနေကြပါလေဆိုရှင်လွှော့လွှော့လို့လည်းပဲရရနောင်းနောက်သူ့ verb 1အနေနဲ့ပြန်တုံးထားတဲ့ verb လည်းရှိသေးတယ်ဗျအဲ့ဒါတော့ပါဆိုလွှော့တိုက်တယ်လွှော့တိုက်တယ်ပေါ့နော်အဲ့တော့ဘာအောင်ဒီဝတ်ကြံတကြောင်တော့ရှိပါသေးရှိပါသေးပါလေ I saw a saw on the saw I saw a saw on the saw I saw တော့ကျွန်တော်မြင်ခဲ့တယ်အစောဆိုလွှော့ကိုပြောတာ on the saw လေစီးစော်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 တခုပေါ့နော်အဲစီးစော်အဲ့တခုပေါ်မှာလွှတ်တခုမြင်ခဲ့ပြီပေါ့အစောတစ်လုံးနဲ့ပဲမတူညင်းဟာတုံးလို့တုံးသွားတယ်ပေါ့နော်ဒါတော့မှထပ်မတူရတဲ့ပဲတုံးရင်တုံးလို့ရတယ်နော်ဒါတော့ဝေါ်ဟာရာတခုကအထိပဲတခုထပ်မကရတယ်နော်ဒါကတော့ဘာသာစကားတိုင်းမှာလည်းရှိပါတယ်နော်โอเคနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒါ SEW အဲ့ကြတော့အဲ့ soul လို့တန်ထွက်တယ်ဗျာနော် soul soul song sewing SEWNG ကို sewing sewing လို့ပြောရပါတော့နော်အဲ့ဒါတွေပါလောက်တာလဲဆိုလို့ရှိရင်ဒါအချုပ်နော်ဆိုတော့အဲ့အချုပ်ချုပ်တယ်ပေါ့နော်အဲ့တော့ပါလဲဆိုလို့ရှိရင်ဟို sewing machine sewing machine ဆိုလို့ရှိရင်အချုပ်ဆက်အချုပ်ဆက်အဲ့လိုပြောတော့ဒါပါနော်နောက်ခွဲပါလဲဆိုလို့ရှိရင် shake နော် shake shake ကတော့အားလုံးသိရတဲ့အတိုင်းပဲဒါဖြစ်တော့ဟောပေါ့ shake လုပ်တယ်နော်လုပ်ခါတယ်ပေါ့နော် okay အဲ့တော့ shake နော် shook shaken
shake in shake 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 in shake in အဲ့ဒါကြတော့လှုပ်တယ်ပေါ့နော် make shake ဆိုလို့ရှိရင်နောက်နောက်နဲ့ရောပြီးတော့ shake ထားပေါ့နော် okay နောက်တစ်ခွက်လည်းပါလဲဆိုလို့ရှိရင် show နော်အဲ show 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 showin showin အဲ့တော့အားလုံးသိပါတယ်ဒါပြတ်တာပေါ့နော်ပြတ်တာ show showcase တို့ပါဆိုလို့ရှိရင်အဲ customer ကိုပြတ်တာထားတဲ့ပါလေဘာမှန်ပြီလို့ပေါ့နော်နောက်ခွက်လည်းပါလဲဆိုလို့ရှိရင် shrink နော်အဲ့တော့ shrink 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 ဆိုတာကြတော့အဲကျုံကျုံအောင်ပြောနော်အဲ့တော့ shrink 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 အဲ့ဒါပါလဲဆိုလို့ရှိရင်ဟုတ်တခုခုอ่ะပေါ့နော်အဲနေကြောင်းတော့လောက်ရေကြောင်းတော့လောက်ကျုံသွားတာပြောတာဖြစ်ပါရဲ့နော်အဲအဲ့တော့နာနေပတ်သက်ပြီးပြောမှာဆိုရင် shrink m เนาะนครวัน s h r i m p shrimp เนาะ shrimp ဆိုတော့ဒါไอ้ปะซงจองเลิโหပြောไอ้เนาะปะซงปะซงอเต sorry ปะซงอเตเลิโหပြောဖြစ်ပါเนาะ a dry shrimp ဆိုလို့ရှင်เนาะปะซงจองကိုပြောเนาะ shrimp ဆိုอ่ะปะซงเตเตเลิโหပြောတာနောက်တစ်ခုကြဒီ shrimp เนี่ยไซมินင်းဖြစ်တာပေါ့อ่ะ contract ပေါ့เนาะ expand อ่ะเฉยละ expand เฉยละ contract ก็จะတော့จုံเลยပေါ့เนาะအဲ့ဒါလေးနေရှိတယ်โอเคဆက်ပြောမှာဆိုရင်เนาะsing ဘောနော် sing sing ပြော sing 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 s u n g အဲ့ဒါ i a u တော့ i a u ဒီအထဲမှာကြည့်ကြည့်လိုက်ပဲပေါ့ i a u ပုံစံမျိုးတွေပြောင်းလာတာဘယ်နှခုရှိလဲပေါ့နော်အဲ့တော့ list လုပ်မယ်ဆိုလို့ရှိရင်လည်းလုပ်လို့ရတယ်ပေါ့နော် okay အဲ့တော့ sing sang sang ဘောနော်အဲ့ဒါ singing sing sang sang singing အဲ့တော့အားလုံးဒီရဲ့တချင်းဆိုတာပေါ့နော်အဲ့ဒါသီဆိုတယ်အဲ့တော့တချင်းရကြပါလား sound sound မပြောနဲ့နော် sound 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 အတန်အတန်ကြတော့ sound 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 soundโอเคนอกจากจะบาเลยဆိုလို့ရှင် sing ပေါ့เนาะ sing s i n k sing sing sang sang singing เนาะ sing sang sang singing အဲ့ဒါနင်းမြုပ်တော့ပြောတခုခုเนาะနင်းမြုပ်တဲ့ကြဆင်းနေပေါ့เนาะတင်းမောတွေပါမြုပ်တာမျိုးပစ္စည်းတွေတွေကိုမြုပ်သွားတာမျိုးဆိုလို့ရှင်သုံးပါလေโอเคနောက်တစ်ခါလည်းပါလဲဆိုလို့ရှင် SOW soul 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 sewing အဲ့ဒါလည်းဟိုဘောဆက်ချုပ်တာเนี่ยအတန်ကြီးတော်လေးနီးဆက်တယ်เนาะဒါပေမဲ့သူကကြပါလဲဆိုလို့ရှင်ပြိုးကျဲတာကိုပြောတာเนาะမျိုးစီပဲကျဲတာစိုက်ပြိုးတာပြိုးကျဲတာကိုပြောတာဖြစ်ပါတယ်ဥပမာနောက်တစ်ခုကတော့ SPEK speak ပေါ့เนาะအဲ SPEK spoke SPEK yeah spoken SPEK and speaking speak spoke spoken speaking အဲ့ဒါတော့အလုံးတည်းရဲ့စကားပြောတာเนาะစကားပြောတာပေါ့โอเคနောက်တစ်ခုကကြပါလဲဆိုလို့ရှင် spring เนาะ SPRING spring เนาะ spring sprang sprang springing ဟုတ်ပြီเนาะအဲ့တော့ဒါ spring ဆိုလို့ရှိရင်ပေါ့နော်ဒီຫນွေဦးရာသီဆိုလို့ရှိရင်လည်း spring ပဲပေါ့နော်အဲ့တော့အဲ့ spring နိ spring ပျောင်ယောင်တွေ့အဲ့တော့တချို့ပစ္စည်းတွေမှာတော့နော်ဒီမွေရာတို့ဘာမှတုံးတဲ့ဟာရယ်ဆိုလို့ရှိရင်လည်းအဲ့ဒါလည်း spring ပဲဟုတ်တယ်နော် okay အဲ့တော့နောက်တစ်ခုပေါ့နော်ဒီ spring ကလည်းဘာလဲဆိုလို့ရှိရင်ခုံအုပ်တယ်ခုံအုပ်တာကိုတုံးတာဒီ verb အနေနဲ့ကြတော့နော် spring ခုံအုပ်တယ်နောက်တစ်ခုကြတော့ steel s t e l steel ပေါ့နော်အဲ့တော့ STEEL နဲ့မပြောနဲ့ STEEL STEEL ကြတော့တန်မဏိ STEEL ကိုပြောတာပေါ့နော်ဒါကြတော့ STEEL STOLE STOLEN STEELEN ဆိုတာခိုးယူတာခိုးယူတာ okay နောက်တစ်ခုပါလဲဆိုတာ STINK ပေါ့နော် STANK STINK STANK STANK STUNK STANK STANK STINKING ဟုတ်ပြီနော်အဲ့ကြတော့ STINK STANK STANK STINKING ဆိုတာအနက်နန်းအောင်ပြောအနက်နန်းဟောင်းနဲ့နန်းဆိုပဲပေါ့နော် okay နောက်တစ်ခုကြပါလဲဆိုလို့ရှိရင်နောက်တစ်ခုကြပါလဲဆိုတော့ swear ပေါ့နော် swear swear so so swearing အဲ့ကြပါလဲဆိုလို့ရှိရင်ဟောပေါ့ဂျိန်ဆိုတော့ပြောနောက်တစ်ခုဆိုလို့ရှိရင်လေဂျိန်လားဟောတချင်းတော့ရှိသေးတယ်ဗျာဟို I swear ဆိုရယ်ဆိုတာဟာလေ I swear by the moon and the star in the sky I read there ဆိုပြောရယ် I swear အဲ့ချင်းလေးရှိတယ် okay အဲ့တော့စကားဆက်လို့တစ်ခါပြောမှာဆိုရင်တော့ပေါ့နော်အင်္ဂလိပ်စာကိုလေ့လာမယ်လို့ယူနေတဲ့ချင်းเนี่ยဒီအခုနောက်ပိုင်းပေါ့နော်ဒီ21ရာစုမှာအခုဒီ2020ဝန်းကျင်တော့ပိုင်းอ่ะခက်မြန်မြန်ချင်းနေတဲ့ဆိုင်အဲ့20ရာစုတုန်းကချင်းလေးတွေချင်းအေးအေးလေးတွေဖြည်းဖြည်းလေးနည်းနည်းလေးတွေကြတော့ကွာဒီ beginner level အနေနဲ့ကြတော့ပို့ပြီးတော့တင့်လျော်ပို့ပြီးတော့အတန်လေးညာလေတွေ့ရတယ်ပေါ့နော် okay နောက်တစ်ခုတော့ပါလဲဆိုလို့ရှိရင် swim swim ကတော့swim swim swim swimming အဲ့ဒါတော့ရေကူးတာ
နော် swim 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 swimming အဲ့ကတော့ရှည်ကူးတာအားလုံးသိပါတယ်အဲ့ဒါကနောက်ခေါ်ကြပါလဲဆိုတော့ take one take took taken taken နော်အဲ့တိတ်တိတ်ဆိုတာအဲ့ပေါ့နော် take took taken takenအဲ့လိုလေးတန်ထွက်တယ်โอเคအဲ့ဒါကြပါလဲဆိုတော့အထိပ္ပယ်အများကြီးရှိအဓိကတော့ယူဆောင်နေပေါ့နော်ယူရဲလို့ကျွန်တော်သိထားတယ်အဲ့ယူရဲဒါမှမဟုတ်ရှင်တဲတယ်ခေါ်တယ်ဆေးဆိုလို့ရှိရင်လည်းဆေးတောက်တယ် take medicine take exam take examination အဲ့ဆိုလို့ရှိရင်ဆံပွဲကိုဖြည့်တယ် take notes ပေါ့နော်အဲ့ဆိုလို့ရှိရင်မှတ်စုတွေမှတ်တယ်အဲ့ပြီးလို့ရှိရင် photograph နဲ့တွဲပြီးလို့ရှိရင်ဓာတ်ပုံဆိုရင်ရိုက်တယ်ပေါ့နော်ပြီးလို့ရှိရင်တာဝန်ယူတယ်အဲ့လိုမျိုးပေါ့တစ်ခုခုပြုလုပ်တယ်ပြုလုပ်တယ်ယူလိုက်တယ်ဆိုတဲ့ပုံစံမျိုးတွေအများကြီးသုံးပါတယ်เนาะ take နဲ့တွဲပြီးလို့ရှိရင် phrasal verb မှာဆိုလို့ရှိရင်လည်း take နဲ့တွဲပြီးတော့သုံးနဲ့ဟောရည်နဲ့ preposition တွေလည်းနည်းတာမဟုတ်ဘူးเนาะ take in take out take off take after အများကြီးပါဗျာเนาะโอเคနောက်တစ်ခုကပါလဲဆိုလို့ရှိရင် tear ဆိုတာပါလဲဆိုတော့ noun အနေနဲ့ပြောရအောင် noun အနေနဲ့ကတော့မျက်ရည်မြေကြီးကိုပြောတာဖြစ်ပါတယ်เนาะဒါပေမဲ့ဒီနေရာမှာတော့မြေကြီးမဟုတ်ပါဘူး verb နေနဲ့တရားရှိပါတယ် tear tore tong tearing tear tore tong tearing အဲ့ဒါပါလဲဆိုလို့ရှင်ဟိုဆုပ်ဖြဲတာကိုပြောတော့เนาะဒီစက်ကူတွေပါလေအဲတခုခုကိုပေါ့เนาะဟုတ်လားအဲ့ဒါဆုပ်ဖြဲတယ် okay နောက်တစ်ခုတော့ပါလဲဆိုလို့ရှင် thrive ပေါ့เนาะ thrive ပြောရှင် thrive thrive thriven thriven เนาะthrive thrive thriven thriving โอเคအထိပ္ပယ်ပါလဲဆိုလို့ရှိရင်ဒါတိုးတက်ကြီးပွားเนาะတိုးတက်ကြီးပွားတယ်အဲကောင်းစားတယ်ကောင်းစွာကြီးပြင်းတယ်အဲ့လိုတွေပြောတာဖြစ်ပါတယ်โอเคပြီးတော့มาပါเนาะအားတည်းထားပါနောက်တစ်ခွက်တပတ်ပါလဲဆိုတော့ throw teach out w throw teach out w through teach out w and throw throw through throw throwing throwing the a ဆိုလို့ရှိရင်တတန်လာရေးထွက်เนาะအဲထားပါတော့ th re ဆိုရင် three 1 2 3အဲ့လိုပဲထားတယ် h မပါဘူးဆိုရင် h ကိုဖြုတ်လိုက်ဟုတ်လား3ပါဘာ t r e ဘာ3နဲ့3နဲ့မတူပါဘူးနော်โอเคနောက်တစ်ခုကပါလဲဆိုလို့ရှင် wake w a k e wake ပေါ့နော်အဲ့တော့ wake ပဲဖြစ်ဖြစ် wake ပဲဖြစ်နော် wake woke woken waking အဲ့ဒါကြတော့တည်တယ် no တာနော် no ထတာကိုပြောတာဖြစ်ပါတယ်နောက်တစ်ခုကကြပါလဲဆိုတော့ we ရ wear နော်ဒါ wear ရလို့လည်းမထွက်ဘူးနော်ဝဲအဲ့လိုကြီးလည်းမဟုတ်ဘူးဝဲနောက်မှာအဲ့ R တန်လေးတွေကအဲ့ရတန်လေးပေါ့နော်အဲ့ဒါကအตาလေးတိမ့်ဝင်တာဝဲနော်ဝဲရမို့ဝဲဝေါဝေါန်ဝဲရင်အဲ့ဒါတော့ဝစ်စင်တာပေါ့ဝစ်စင်တာပေါ့နော်โอเคဝစ်စင်နေပေါ့ဗျာဒါမှမဟုတ်ရှင်တစ်ခုခုတက်ဆင်းလိုက်တယ်ခန္ဓာကိုယ်မှာတစ်ခုခုပေါ့နော်ဝစ်စင်တာတက်တာတွေတော်များတော့ပြောပါတယ်โอเคนัดคว่ําได้ป่ะแล้วสอ WEAV wave ป่ะเนาะอ่ะ WAV wave คลายเนี่ยมันดูเนาะ WEAV wave ปุ๊บเนี่ย WOV wolf WV and woven ปุ๊บเนี่ย WEAV เนี่ย woven wave wolf woven woven อ่ะพอแล้วสอเช่นเย็ดลงตาออกไปแล้วทุกคู่ตัวมาแท้ดีไปเลยสรุปเช่นเนี่ยเย็ดลงตาป่ะเนาะคอมพิวเตอร์มาสรุปเช่นเนี่ยดิซอฟต์แวร์เนี่ยปะทะไปแล้วป่ะเนาะดิเว็บไซต์นี่เนี่ยเย็ดเนี่ยปะทะไปซอฟต์แวร์ทุกคู่ชื่อเลยล่ะ train waver สอเช่น train waverမိမိရဲ့အိမ်မက်တွေကိုရှက်လောက်တာဟာပေါ့နော်အဲတော့အဓိကတော့ဒီ website creating လောက်တာအတွက်လောက်တာ software ပေါ့ okay နောက်တစ်ခုပါလဲဆိုလို့ရှိရင် wring ring ပေါ့နော် okay wring ring wring rank တော့ကျတော့ w silence လို့ပြောမှဆိုတော့ရတယ်အဲ r တမ်းမထွက်လာရတယ်နော် ring rank rank ringing ringing အဲ့ဒါကြပါလောက်တာလဲဆိုလို့ရှိရင်ညစ်တယ်နော်ညစ်တာလိမ့်တာညစ်တာပေါ့ဟိုအဝတ်တွေပါရေးညစ်တာမျိုးဆိုရင်သုံးလို့ရတယ်နော်โอเคနောက်တစ်ခုကတော့ပါလဲဆိုလို့ရှိရင် write wrote written writing အဲ့ဒါကတော့သိတယ်เนาะရေးတာစာရေးတာပေါ့โอเคနောက်ဆုံးတစ်ခုပါเนาะအဲ withdraw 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 withdrawn withdrawn ပေါ့ withdraw withdrew withdrawn withdrawing အဲ့ဒါပါလဲဆိုလို့ရှိရင်ဟိုအရှိမှလဲပါတယ်ပါပြီးသားပါเนาะဒီ phrasal verb ခန္ဓာမှာပြောပြီးသားထုတ်တာတခုဆိုရင်ပတ်စံဘန်ဆိုလို့ရှိရင်ပတ်စံထုတ်တာတော့ကုမ္ပဏီရဲ့တခုကနေရင်းနှီးပြောင်းနေမှုတွေကိုပြန်ထုတ်တာတော့ငွေထုတ်တာပြီးလို့ရှိရင်တက်ဆွဲထားတာကိုတက်တယ်ပြန်နှုတ်တာတော့ပေါ့เนาะအဲ့လိုနေရာမှာသုံးပါတယ်ပေါ့เนาะโอเคဒါဆိုလို့ရှိရင်ဒီနေ့19မှာတော့လုံးဝမသုံးလုံးမတူညီရဲ့ phrasal verb တွေ
sorry လုံးလုံးကတော့လုံးလုံးမတူညီတဲ့ဒီ irregular verb တွေကိုပြောပြပါပြီအဲ့တော့ phrasal verb တွေရတော့ရှေ့ရ17နဲ့18မှာပြောပြပြီပေါ့နော် okay အဲ့တော့ဒီအစင်လိုက်ကြည့်နေတဲ့လူတွေအနေနဲ့ကြာလဲအခုဒါ2ရက်လောက်ခြားမယ်ပေါ့နော်2ရက်လောက်ခြားပြီးလို့ရှိရင်စနေသင်္ကန်းလေးခြားပြီးလို့ရှိရင်ဘာဆက်တင်မလဲဆိုလို့ရှိရင်အခန်း1တက်ပါတော့မယ်နော်ဒီ adverb ကိုတက်မှာပါ adverb ကိုဘာလို့တက်လဲဆိုလို့ရှိရင်ဂျားထဲမှာခြံထားခဲ့တာလေးရှိတယ်ဒီ conditional sentence လို့ခေါ်တာရှိတယ် tense တွေခြံထားခဲ့ပြီအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်စိတ်ထဲနည်းနည်းလေးခက်ပြီးတော့သူကဟောပေါ့နော်ဒီ basic level ထက်ကျော်လွန်သွားတယ်ပေါ့နော် intermediate level လောက်ရောက်သွားတယ်လို့ကျွန်တော်ကယူဆလို့အဲ့တော့အခြေခံကိုလိုအပ်တာလေးကိုအရင်သင်လိုက်ပြီးတော့မှဘာလဲဆိုလို့ရှိရင် advanced level တွေကိုထပ်တင်လိုက်အဲ့ advanced level ကျတော့လိုက်နိုင်တဲ့လူတွေလိုက်ပါနော်မလိုက်နိုင်တဲ့လူကြတော့လည်းကိုလိုက်နိုင်တဲ့လောက်ပဲကြည့်ပါအဲ့လိုပုံစံမျိုးတွေသင်သွားဖို့တော့စဉ်းစားထားပါတယ် okay ကျွန်တော်လည်းဗီဒီယိုအစားကနေပြီးတော့ဒီဟာလေးကတော့ဒါလေးပဲရှိလို့နည်းနည်းပဲသင်ပါပါလို့ပြောထားပေးမယ်လေတကယ်တမ်းလက်တွေ့မှာတော့ဘာလဲဆိုတော့နိုင်ခွက်တော့ကြော်သွားပါပြီနော်နိုင်ခွက်တော့ကြော်သွားပါပြီကျွန်တော်စိတ်ထဲရတာ7 minute 20 minute ပြီးမှထင်တယ် okay နောက်ထပ် lesson တွေမှာဆက်ပြီးတော့送တွေ့လိုက်ရအောင်ဗျာ see you bye bye